Tata Mimi Liri, another Pinay Legend Satimo Adwa, Global Language English Ago, a chicken Sabi, Finance Watch, and Tanya Tabuga, a buy it in the buy. Hilo de Unamune, Lila Musa Tempore, Tata Mimi Liri, only when Liga, Satan de Yaluya, and yes, it is to some other little Maslama, putting on the buy. တင်ရိုးကတော့ UK က International Early Year Curriculum နဲ့ Previous Language ဆိုတဲ့နည်းစနစ်တွေကိုအခြေခံပြီးတတမီမီလေးတွေအပေါ်သိရှိပြီးဂရုတစိုက်ရှိကြတဲ့မူကြိုပညာရေးအထူးပြု ECCD Early Childhood Care Development လက်မှတ်ရအတွေ့အကြုံရှိဆရာမတွေကစနစ်တကျတင်ပြပေးနေတာဖြစ်ပါတယ်။ နှစ်ပေါင်း20တိုင်တိုင်ခိုင်မာတဲ့သင်ရိုးစနစ်တွေနဲ့တတမီမီလေးတွေအတွက်အခက်အခဲမရှိစေပဲကျောင်းနေပြောရေးစတော်စီရန် level တစ်ခုချင်းစီတိုင်းမှာ baby nestling, higher nestling, nestling 1, 2, 3, pre-1 to pre-5 ဆိုပြီး level လေးတွေသတ်မှတ်ပေးထားပြီးတတမီမီလေးတွေနဲ့ကိုက်ညီတဲ့သင်ခန်းစာတွေကိုလည်းအလေးထားပြီးတင်ပြပေးလျက်ရှိပါတယ်။ကျောင်းစာသင်ပါ additional activity တွေအနေနဲ့ computer time, art and craft, library time, storytelling time, music time, physical education နဲ့အတန်းနေထားမှဖတ်ဆိုစေဖို့အတွက် phonics တို့ကိုလည်းထည့်သွင်းတင်ပြပေးလျက်ရှိတဲ့အပြင်တတမီမီတွေရဲ့အနာဂတ်ပညာရေးလမ်းကြောင်းတွေမှာပူပန်စရာမလိုပဲယဉ်ကျေးစိတ်ချရတဲ့ကျောင်းလေးဖြစ်တာမို့အတန်းတိုင်းမှာကျောင်းသားဦးရေကန့်သက်ထားတဲ့အတွက်တက်ရောက်လို့သောကျောင်းခွဲတွေမှာအမြဲလေးစင်ပေးထားဖို့တော့လိုပါမယ်နော်။